င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိတိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဂရနီပြည်မှာနွားကျောင်းနေတဲ့အသက်14နှစ်အရွယ်လူငယ်တစ်ယောက်မိုင်းနှိမ့်မိပြီးတော့သေဆုံးသွားပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့နှစ်လနီးပါးကြာတဲ့ထိုးစစ်အတွင်းမှာမြစ်ကျနပ်ပမော်လန်တလျှောက်စစ်ကောင်စီရဲ့စခန်းကြီးစခန်းငယ်80ဝန်းကျင်ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့စစ်ပွဲတွေကြောင့်လမ်းပိတ်နေတဲ့ပူတာအိုကို73စီတင်သွင်းဖို့ညှိနှိုင်းရမှာ KIA ကလက်ခံပေမဲ့ဘာလို့မတင်သွင်းနိုင်ရတာပါလဲ။ငွေလဲနှုန်းအပြောင်းလဲတွေနဲ့စစ်ရေးဒီပခါတွေကမွန်ပြည်နယ်ကပုဂ္ဂလိကလုပ်ငန်းတွေကိုဘယ်လိုမျိုးတက်ရောက်နေပါသလဲဆိုတာနဲ့မွန်ပြည်နယ်အတွင်းစစ်မှုထမ်းဥပဒေအခြေအနေသတင်းပေးပို့ချက်တွေကိုနားဆင်ကြရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်လူလတ်ရေးတပ်မတော် KIA ရဲ့နလနီးပါးကြာလာတဲ့ထိုးစစ်ဆင်မှုအတွင်းမြစ်ကြီးနားပမော်လန်းတလျှောက်စစ်ကောင်စီရဲ့စခန်းကြီးငယ်80ဝန်းကျင်ကိုသိမ်းပိုက်နိုင်ခဲ့ပြီလို့ကချင်လူလတ်ရေးအဖွဲ့ KIO KIA ပြန်ကြားရေးတဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်မတ်လ9ရက်နေ့ကစပြီးဒီကနေ့ထိမြစ်ကြီးနားပမော်လွယ်ကျဲလန်းတလျှောက်အပြင်တခြားတပ်မဟာတပ်ပဲနဲ့တပ်မဟာကိုပဲအဆရှိတဲ့နေရာတွေပက်ကပါပေါင်းရင်သိမ်းပိုက်ထားနိုင်တဲ့စစ်ကောင်စီတပ်စခန်းကြီးငယ်အားလုံးပေါင်းဟာ80နီးပါးရှိနေပြီလို့ပါတယ်လိုင်စာမြို့အနီးကအရေးကြီးတဲ့တပ်စခန်းကြီးတွေပမော်မိုးမောက်လွယ်ကျဲတကြောကစစ်ကောင်စီတပ်ရဲ့အရေးကြီးတဲ့တပ်စခန်းကြီးငယ်တွေအပြင်စီးပွားရေးအရေးပါတဲ့တရုတ်နယ်စကလွယ်ကျဲမြို့ကိုလည်းတင်ပိုက်ထိန်းချုပ်ထားပါတယ်လက်ရှိချိန်ထိလည်း KIA ဘက်ကထိုးစစ်ဆင်တိုက်ပွဲတွေမှာအရှိန်လျှော့တွားတာမျိုးတွေမရှိသေးပဲကချင်ပြည်နယ်အတွင်းကနေရာနှံ့မှာတိုက်ပွဲတွေဆက်လက်ဖော်ဆောင်နေတာတွေလည်းတွေ့ရှိရပါတယ်ကရနီပြည်ဒီမော့ဆိုမြို့နယ်ပူဖားရွာမှာနွားကျောင်းနေတဲ့အသက်14နှစ်အရွယ်လူငယ်တစ်ယောက်မိုင်းနှိမ့်မိပြီးတော့သေဆုံးခဲ့ရတယ်လို့ကရနီပြည်လူ့အခွင့်အရေးအဖွဲ့ကပြောပါရယ်ဒီမော့ဆိုမြို့နယ်ပူဖားရွာသဲဆူလဲရွာစတဲ့အနီးတစ်ဝိုက်တွင်မှာဒေသခံတွေနေရပ်ပြန်နေကြတာရှိပြီးမိုင်းကျောင်းထိခိုက်ဒဏ်ရာရတဲ့သူအယောက်30ဝန်းကျင်ရှိနေတယ်လို့ဆိုပါရယ်ရွာထဲမှာလည်းမိုင်းရှင်းလင်းတာတွေရှိပေမဲ့စနစ်တကျမိုင်းရှင်းလင်းရေးတွေကိုတော့မလုပ်ဆောင်နိုင်သေးဘူးလို့ဆိုကြပါရယ်ဒီမော့ဆိုမြို့နယ်အရှိဘက်ချမ်းတနေရမှာလည်း2024ခုနှစ်မတ်လ17ရက်နေ့ကအသက်29နှစ်အရွယ်အမျိုးသားတယောက်ရွာအပြန်လမ်းမှာမိုင်းနှိမ့်မိပြီးတော့ညာဘက်ခြေထောက်ဆုံးရှုံးခဲ့ရပါတယ်ခရနီမှာအခုနှစ်ဆကနေဧပြီလ1ရက်နေ့အထိအကြောင်းအမျိုးမျိုးကြောင့်တိဆုံးခဲ့ရတဲ့အရသာပြည်သူ24ယောက်ရှိတယ်လို့တိုးတက်သောဂရီနီပြည်သူအင်အားစု PKPF ရဲ့ဧပြီလ1ရက်နေ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ကယားပြည်နယ်အိမ်ထောင်စုစည်းဝင်တဲ့သူတွေဟာပြည်နယ်အစိုးရအဖွဲ့တို့မဟုတ်တိုင်းစစ်ဌာနချုပ်တွေရဲ့ထောက်ခံစာနဲ့တောင်ကြီးယုံခွဲမှနိုင်ငံကူးလက်မလျှောက်ထားနိုင်တယ်လို့စစ်ကောင်စီရဲ့မြန်မာနိုင်ငံကူးလက်မထုတ်ပေးရေးယုံ website စာမျက်နှာကနေပြီးခဲ့တဲ့ April 26ရက်နေ့ကထုတ်ပြန်ခဲ့ပါတယ်တိလေလုံးစစ်စင်ရင်စတင်ပြီးနောက်ပိုင်းလွယ်ကုန်မြို့မှာနိုင်ငံကူးလက်မထုတ်ပေးနိုင်တော့ပဲ9လကျော်အကြာမှာအခုလိုပြန်လဲထုတ်ပြန်လာတာဖြစ်ပါတယ်နိုင်ငံကူးလက်မလျှောက်ထားခွင့်ကိုပြန်လဲခွင့်ပြုလိုက်ပေမယ့်အဲ့ဒီလက်မှတ်အတွက်စမတ်ကတ်ပြုလုပ်ဖို့လဲနှင့်မင်းဆောင်မှတ်ပုံနဲ့ကန်ဆောင်သူတွေအတွက်ခက်ခဲနေတယ်လို့လွယ်ကုန်မြို့တိရခန်နေကပြောပါတယ်ရခိုင်ပြည်အမ်းမြို့နယ်မဲလက်မောင်ရွာမှာအစ်စ်ကောင်စီရဲ့လက်နက်ကြီးကြီးကြရောက်ပောက်ကွဲမှုကြောင့်အရက်သား၂ယောက်ဒဏ်ရာရရှိသွားတယ်လို့ဒေသခံတွေကပြောပါရယ်အမ်းမြို့နယ်အခြေဆိုင်စစ်ကောင်စီရဲ့ခမာယာ303တပ်ရင်းကဧပြီလ28ရက်နေ့ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာရွာထဲမှာကြရောက်ခဲ့ပြီးကိုမောင်မြင့်စောနဲ့ဒေါ်မန်းညွန့်ဦးတို့၂ယောက်ဒဏ်ရာရရှိသွားပြီးတော့နေအိမ်တစ်လုံးမီးလောင်ပျက်စီးသွားပါရယ်လေးလာကြော်ကြတိုက်ပွဲတွေပြင်းထန်ခဲ့တဲ့ကော့ကရိတ်မြို့မှာအခြေအနေကိုပြန်လည်ထိန်းချုပ်နိုင်ပြီဖြစ်လို့ဌာနဆိုင်ရာယုံတွေပြန်ဖွင့်ဖို့စစ်ကောင်စီကလက်ရောက်ခံဌာနဆိုင်ရာတွေကိုညွှန်ကြားထားတယ်လို့နင်းဆိုင်ရာကော့ကရိတ်ဒေတာခန်တွေကပြောပါတယ်ဌာနဆိုင်ရာတွေကိုမေလ1ရက်နေ့မှာပြန်လည်စတင်လည်ပတ်ဖို့အမိန့်ပေးထားတာကြောင့်နန်းစီဒီယမ်ဝန်ထမ်းမိသားစုတွေကော့ကရိတ်မြို့မှာပြန်လည်နေထိုင်တာရှိနေပြီလို့လည်းစစ်ပေးဆောင်တာဝန်ခံတယောက်က KIC ကိုပြောပါတယ်
တိုင်မဲ့တာမအရက်တာပြည်တွေကတော့အသက်အိုးအိမ်ဆိုရင်ချက်တို့တွေကြောင်းပြန်နေထိုင်သူမရှိတလို့ဖြစ်နေတယ်လို့ကော့ဂရက်စ်ပေးဆောင်တွေနဲ့နီးစပ်သူတွေကပြောပါတယ်။ အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဘူတာအိုဘက်ကိုဆက်သုံးစီတင်သွင်းဖို့အာနာပိုင်တွင်လိုင်းလံညိနှိုင်းရမှာကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကညိနှိုင်းပေမဲ့စစ်တပ်ဘက်ကခွင့်မပြုဘဲလေကြောင်းနဲ့ပဲပို့ဆောင်ပေးမယ်လို့ ပြည်내အစိုးရကလာရောက်ပြောဆိုထားတယ်လို့ဒေတာကန်ကပြောပါတယ်။ကချင်ပြည်내ကောင်စီဥက္ကဋ္ဌထောက်တာခတ်တိန်နံကအေပရီ23ရက်နေ့မှာပဲပူတာအူဒေတာကန်တယောက်ကကြေညာကိုပြောပါတယ်။ရှင်မင်းဘယ်နှပါ? သူတို့ဖာတာသူတို့လေရင်နဲ့ပြန်တယ်ပေးမယ်ဆိုပြီးတော့ပြည်သူတွေကိုပြောထားတယ်။မြကြီးနားပူတာကိုကားလမကြီးကိုပြီးခဲ့တဲ့မတ်လ9ရက်နေ့စွန်ဘရာဘုံမြို့ပေါ်တိုက်ပွဲဖြစ်ခဲ့ပြီးတဲ့နောက်ပိုင်းကားလမိုင်းတကြောလုံးကိုနှစ်ဖက်စစ်တပ်ကသွာလာခွင့်ပိတ်ဆို့ထားတာတလကျော်ကြာမြင့်လာပြီဖြစ်ပါတယ်။ဒါပေမဲ့လက်ရှိပူတာအုံမှာရှိတဲ့စီးဆိုင်ကြီးတွေမှာကစီပြက်လက်သွားတာမဟုတ်ပ
ဆက်သုံးစီရောင်းချနေတဲ့ဆိုင်ကြီးတွေမှာမောင်ကိုစနစ်နဲ့စီတွေကိုလိုတလောက်ရရှိနေတဲ့ပြင်စစ်တပ်ကိုယ်တိုင်လည်းလေရင်နဲ့တည်ယူထားတဲ့ဆက်သုံးစီတွေကိုကိုယ်စလဲတွေနဲ့ရောင်းချပြီးဝင်ငွေရှာဖွေနေတယ်လို့လည်းပြောဆိုမှုတွေရှိနေပါတယ်စစ်တပ်ကပူတာအိုဒေတာအတွင်းမှာရွှေလုပ်ငန်းရှင်တွေကိုရွှေသူပေါ်ဝင်ပြုတ်လိုက်ပြီးတော့တစ်ဖက်တလန်းကနေစီဆိုင်ကြီးတွေနဲ့စစ်တပ်ကပူးပေါင်းပြီးတော့ဆက်သုံးစီတွေကိုတရားဝင်မဟုတ်ပဲမောင်ကိုစနစ်နဲ့ဝင်ငွေရှာနေတယ်လို့ဒေတာကဏီကပြောပါတယ်စစ်တပ်ကအောက်ပိုင်းကနေရွှေတူးလာတဲ့လုပ်ငန်းရှင်တွေနဲ့နယ်ခံတွေကိုရွှေတူးခွင့်ပေးလိုက်တယ်လုပ်ငန်းရှင်တွေကရှိတဲ့စီတွေကိုအကုန်ဝယ်လိုက်လို့ပြည်သူတွေကစီမရှိတော့ဘူးတစ်ဖက်မှာပြည်သူတွေကစီပြက်လက်သွားတဲ့ဒုက္ခဖြစ်တဲ့အခါအားလုံးစုငင်လာမှာပဲအဲ့ဒီအချိန်ကျရင်လမ်းကမဖွင့်ပေးရင်လည်းမရတော့ဘူးစစ်တပ်ကအဲ့ဒီစနစ်ကိုကျင့်သုံးနေတာဒါကြောင့်လက်ရှိမှာဓာတ်ဆီတပလင်းကို2000ဝန်းကျင်ထိရှိပြီးတော့စီတပိပါကို35ဒိန်းထိဈေးနှုန်းတွေမြင့်တက်နေပါတယ်ခင်ဗျာ။မွန်ပြည်နယ်အတွင်းမှာရှိနေတဲ့စီးပွားရေးလုပ်ငန်းတချို့ကအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။တချို့ဆိုရင်ရနာလိုက်ရတဲ့အနေအထားမှာရှိနေပါတယ်။ဘာကြောင့်ဒီလိုမျိုးအခြေအနေအထိဖြစ်လာရသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပြီးသွားမှာဖြစ်ပါတယ်။နိုင်ငံခြားငွေလဲနှုန်းအပြောင်းလဲမိမာလာတာ။နေမြေအတွင်းလက်နက်ကင်ပလီပခါတွေဖြစ်ပေါ်လာတာစတဲ့အခြေအနေတွေကြောင့်မုံပြင်းနယ်အတွင်းမှာရှိနေတဲ့အသေးစားနဲ့အလားစားစီးပွားရေးလုပ်ငန်းတွေအတွက်စိန်ခေါ်မှုကြီးကြီးမားမားဖြစ်လာနေပါတယ်။ယခုရက်ပိုင်းအတွင်းမှာတော့နိုင်ငံခြားငွေအဆက်မတားမီတက်လာနှုန်းနဲ့လုံတရှာပါမှုကအထည်ချုပ်လုပ်ငန်းတွေအတွက်စိန်ခေါ်မှုတရက်ဖြစ်နေတဲ့အကြောင်းကိုအထည်ချုပ်လုပ်ငန်းပိုင်ရှင်အမျိုးသမီးတူကအခုလိုပြောပါတယ်။ဒါတင်မောကတဲ့မှာတဲ့လက်လီကတဲ့မှာတော့လက်လီထက်လက်ကားကိုပဲပိုဦးစားပေးနိုင်တယ်ပေါ့။ဘာကြောင့်လဲဆိုတော့ဆိုင်မှာပစ္စည်းတွေတူလောင်ဖို့နိုင်ငံခြားငွေကတနေ့နဲ့တနေ့ဈေးနှောင်းကမတူနေတော့ရေရှည်အတွက်ကလုပ်ငန်းဆက်လက်ပတ်ဖို့ကမသေးချတော့ဘူး။အဲ့ဒါကအထက်လုပ်ငန်းတိုင်းကြုံနေရတဲ့အခက်အခဲဖြစ်တယ်။နောက်တစ်ခုကကျမတို့လုပ်ငန်းတွေရဲ့လုပ်သားတွေကလည်းထိုင်းကိုတက်ဖို့အလုပ်ထွက်ကြတာများလာတော့အခက်အခဲမျိုးစုံနဲ့ကြုံနေရတယ်ပေါ့နော်။ဆောဟောဗိုင်းမတိခမကန်တဲ့အရင်စင်းတဲ့အပေါ်ကလေးသားတဲ့တော့ဟုတ်လို့မဟုတ်ဘူးအဲ့ဒါမှန်ကန်ပွိုင်းလန်းတဲ့ပင်ဂျင်ပါတာတွေရောနေလာတာဝယ်ယူသူတွေရောနေလာတဲ့ကြောင့်ဆိုင်ခန်းကွဲအချို့ပိတ်သိမ်းခံရပြီးတော့တလအတွင်းအော်ဒါထောင်တဲ့ခြေရှိရကနေယခုရက်ပိုင်းအတွင်းမှာရာကနန်းလောက်တာအော်ဒါဝင်နေတယ်လို့လဲဆက်လက်ပြောထားပါဗျ။အလားတူပဲ
မုံမီနဲ့အသွင်းမှာကနေမည်မသိညံကြောင်းခီးတော့အဝင်ထွက်တော့လာသူတွေအနေနဲ့တဲ့အတွက်ဟိုတယ်နဲ့မိုတယ်လုပ်ငန်းကိုပိုက်ထားရတဲ့အနေအထားဖြစ်တယ်လို့ဟိုတယ်လုပ်ငန်းရှင်တူကဆိုပါတယ်မုံမီမြို့ပေါ်မှာဖွေးထားတာကရှိတယ်ဗောဒါပေမဲ့ကိုပြည်နယ်ဘက်မှာလုံခြုံမှုမရှိနေတော့ခီးတော့ကအဝင်နဲ့နေပါပဲမူတောင်တို့ရေတို့ပဲကြတော့မင်္ဂလာဘွားတို့အစီဝေးဘွားတို့အဲ့လိုဘွားတွေရှိမှလက်ခံပြီးတော့ဖွေးတာရှိတယ်ပိုက်ထားရတဲ့ဟိုတယ်တွေကများတယ်စစ်အနာတိုင်ပြီးနောက်တောင်းနှစ်တာကာလအတွင်းမှာတော့ကြံ့ငွေတန်ဖိုးတိတိတာတာကြအစင်းတော်တာကြောင့်လုပ်ငန်းဆောင်ရွက်ရမှာအရင်းငွေပမာဏအမြောက်များစွာတုံ့ဆောနေရပေမဲ့လည်းအမြတ်ရရှိနှုန်းနဲ့တရာကြောင့်စီးပွားရေးလုပ်ငန်းတွေကအရှုံးနဲ့ရင်ဆိုင်နေရပါတယ်။မုံပြင်းနဲ့အတွင်းမှာရှိနေတဲ့အသေးစားအလစားစီးပွားရေးလုပ်ငန်းတွေကပြည်တွင်းစေကွက်ကိုယ်တိုင်မိခိုနေရတဲ့အတွက်လုပ်ငန်းကောင်းမှုစွာပြန်လည်လည်ပတ်ဖို့ကအလားဝေးလျက်ရှိနေတယ်လို့လုပ်ငန်းရှင်တွေကတုံ့တက်ထားပါတယ်ရှင်။မုံပြင်းနေရဲ့မြို့တော်မော်လမြိုင်မြို့ပေါ်မှာစစ်မှုထမ်းမှုလူငယ်တွေကိုလိုက်လံဖမ်းဆီးမှုတွေရှိနေပါတယ်။အသေးစိတ်အခြေအနေကိုတော့တန်လွင် time ကအေမီဆန်ကစူးစီးထားပါတယ်။မုံပြင်းနေမော်လမြိုင်မြို့ပေါ်မှာစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေကစစ်မှုထမ်းမှုအတွက်အသက်ပြည့်တဲ့လူငယ်တွေကိုရက်ကွက်နဲ့ကြီးရွာအုပ်ချုပ်ရေးမှုတွေစီကနေစီးရင်တွေတောင်းယူပြီးလိုက်လံဖမ်းဆီးမှုတွေပြုလုပ်နေတယ်လို့မြို့ကန်တွေကတန်လွင်တိုင်းကိုပြောပါတယ်။စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေဟာညဘက်တွေမှာလုံခြုံရေးအကြောင်းပြချက်နဲ့လှည့်ကင်းလှည့်လည်တာနေရာနဲ့စစ်စည်းမင်းမြန်းတာတွေပြုလုပ်ပြီးနောက်စစ်မှုထမ်းစီးရင်ပါရှိတဲ့လူငယ်တွေကိုရုတ်တရက်ဖမ်းဆီးတာတွေရှိလာခဲ့တာပါ။စစ်မှုထမ်းစီးရင်မှာပါဝင်တဲ့ဆိုကဖမ်းဆီးခံရတဲ့လူငယ်တွေကိုတော့မွန်မြိုင်မြို့ပေါ်ဝန်ရည်ချင်းမှုပြတဲ့အနည်းရှိစစ်သားစုဆောင်ရေးဌာနထံပို့ဆောင်ထားပြီးစစ်မှုထမ်းအပတ်စဉ်နှစ်အတွက်လူသစ်စုဆောင်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်လူငယ်သုံးကိုလမ်းမှာစစ်ကားနဲ့ခေါ်ဆောင်သွားပြီးနောက်စစ်သားစုဆောင်ရေးထဲပို့ဆောင်လိုက်သလိုမိဘတွေမင်းမြန်းတဲ့အခါမှာတော့အုတ်ချုပ်ရည်မှုရဲ့စစ်မှုထမ်းစင်းရခေါ်ဆောင်လာဖြစ်တယ်လို့မွန်မြေမျိုးကန်တူကပြောပြပါတယ်။ဘောင်းရက်ဘက်မှာမွတ်စလင်ချက်သိနေတဲ့ကောင်နဲ့ဟင်းလူကောင်နဲ့ဒီကတည်းကဆင်းစားပြီးတော့ဆက်လာတယ်။ဆက်လာတော့မှစစ်ကားကြီးရောက်လာပြီးတော့ခေါ်ရတယ်။နောက်ဆက်မပြတ်ထွက်တယ်ရ။စစ်ကားစုဆောင်ရေးနဲ့ရောက်နေပြီ။ဒီကသူ့မိဘတွေကဆက်လာနေတော့သူ့ဘာလို့လဲ။အုတ်ချုပ်ရည်မှုရောမှာနဲ့ဒါတောင်းလာတာနဲ့စစ်မှုထမ်းမှုတွေနဲ့ဒီကဘုံဒီကဘုံကြီးကခေါ်ရတယ်သူခေါ်လာတယ်အထွေမူရဲ့တဖို့သူများရဲ့ခေါ်လာဆိုတော့အထွေမူကိုအများကြီးလဲလာတယ်ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအခုနောက်ပိုင်းပြည်သူစစ်မှုထမ်းဥပဒေအရလူငယ်တွေကိုစစ်မှုထမ်းမှုအတွက်စင့်ခေါ်တာတွေမလုပ်ဆောင်တော့ဘဲညဘက်တွေမှာလမ်းထွက်တဲ့လူငယ်တွေကိုအမှတ်မတင်ဖမ်းဆီးပြီးစစ်သားစုဆောင်မှုတွေပြုလုပ်လာတာပါနောက်ထပ်မြို့ကန်တူကလည်းစစ်ကောင်စီဘက်ကညဘက်တွေမှာလူငယ်တွေကိုဖမ်းဆီးပြီးစစ်သားစုဆောင်ရေးမှာသူတို့လိုချင်တဲ့ငွေအမောက်နဲ့ပြန်ရွေးခိုင်းနေတာကြောင့်ည9နာရီနောက်ပိုင်းလူသွားလူလာမရှိသလောက်နေပါသွားပြီလို့တန်လွင်တိုင်းကပြောပါတယ်။တမန်တွေကအခုပဲညကျရင်စင်းနိုင်တော့ခင်သူလူပြတ်တဲ့နေရာတော့စောက်တယ်။ပြီးရင်အခုခေါ်သွားတယ်ခေါ်သွားပြီးမင်းလည်းကြာရင်စစ်သားပြောင်းယူလာ။လူတောင်းတဲ့ငွေအမောင်းရရင်တော့အဲ့ဒီတောင်းပြတယ်မထွက်ဘူး။လူတောင်းတဲ့ငွေမရအောင်ဆိုရင်သူကပါပြောလို့ဒီတပ်ပုံကဒီလိုစင်းရသူဖားလို့ဆိုပြီးတော့အကြောင်းပြ။ကိုယ်နိုင်တော့ဖြစ်တာဒီကြောက်ပြီးသူပြတ်သွားပါကြောက်ပြတ်သွားဆိုလူတွေအဲ့လိုမျိုးပေါ့အုံတစ်ခေတ်လမ်းဆိုင်ဝင်ဆွဲမှကြောက်တယ်အဲ့လိုမျိုးဒီတော့လို့ဒီခုနကပေါ့လမ်းမှာလေးပြေးပြီးတော့ရှင်းလူငယ်တွေကိုဘလော့ဆွဲသွားလာတော့ကြောက်တော့တစ်ဖက်မှာတော့စစ်ကောင်စီဟာမွန်ပြည်နယ်အတွင်းကမြို့နယ်တွေမှာပြည်သူစစ်မှုထမ်းအပတ်စဉ်နှစ်အတွက်တနန်းသာစီရင်ကြိုတင်ကောက်ယူနိုင်ရေးသက်ဆိုင်ရာခရိုင်တွေအနေနဲ့စနစ်ကျကြက်မှတ်ဖို့လှုပ်ဝက်ညွှန်ကြားထားတာပါဗမာရေးရနဲ့ပြိပခလိလာရေးဘွဲ့ BACS ရဲ့အစဉ်ကစားရစစ်မှုထမ်းပတ်စဉ်တက်မှာနိုင်ငံတော်ကလူငယ် 4,300 ကျော်ကိုစစ်သားစုဆောင်ခံရပြီးတနန်းကျောင်း 15 ကျောင်းကိုပို့ဆောင်ထားတယ်လို့ April 13ရက်နေ့မှာထုတ်ပြန်ထားပါတယ်မွန်ပြည်နယ်မှာတော့တန်ပူစီရဲ့မြို့နယ်ရှိဝဲကလိကြီးရွာခြေဆိုင်တကကလီတက်မတော်တန်းမြင့်တနန်းကျောင်းမှာစစ်မှုထမ်းပြည်စုဆောင်ခံရသူတင်နန်းသားအယောက်200ကျော်ရှိတယ်လို့ BACS ရဲ့အချက်လက်တွေကသိရပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်